ဟလိုအလုံးမေမင်္ဂလာပါအလုံးကြီးကောင်းကြမေလို့ယုံကြည်တယ်နေမကောင်းတော့သူများဝမ်းနေတော့သူများပေါ်မှာဘုရားသခင်ရဲ့နှိမ့်သိမ့်ခြင်းအ widetilde တော်ဘန်းတဲ့ရောက်ပါစေလို့နှုတ်မွန်လိုပါတယ်ဒီနေ့နှုတ်ကပတော်ကိုစာငတ်ပြီးတော့မှအရှင်မြင်းသုံးပြောင်းကြတဲ့ယုံကြည်သူများပေါ်မှာလည်းအ widetilde တော်ညင်တဲ့ခြင်းကျမ်းမာခြင်းကောင်းခြင်းမင်္ဂလာအပြည့်အပြည့်နဲ့ဒီနေ့ဝေင့မယ်တိုးပွားခြင်းကောင်းခြင်းမင်္ဂလာတဲ့ရောက်ပါစေလို့နှုတ်ဆက်လိုပါတယ် ဒီနေ့ ਆ جما တို့လုံခဲ့တဲ့ပတ်မှာဝင်ငံ့ထားတဲ့တိုးပွားခြင်း5မျိုးသေးမှာဥစ္စာတိုးပွားခြင်းဝင်ငံ့မှာဖြစ်ပါတယ်ဒီနေ့အတွက် the word of god for today ဓမ္မယာဇဝင်းဒုတိယဆောင်အခန်းကြီး6အငယ်17ဖတ်ပါမယ်သာဝရဖီးအားဒီလေဩပတိဒုံနဲ့အိမ်သူအိမ်သားအပေါင်းတို့ကိုကောင်းချီးပေးတော်မူ၏ ကောရာပီယာဒီဩပတိတုံနှင့်အိမ်တူအိမ်သားအပေါင်းတို့ကိုကောင်းချီးပေးတော်မူ၏ဒီนี่ဥစ္စာတိုးပွားခြင်းဆိုတဲ့အခါမှာကျမတို့ပထမဝေငါပြီးသွားပြီဖ یاء ကိုတည်ခြင်းတိုးပွားခြင်းပြီးတော့မှ ပြညာတို့ بوا ချင်းဒီနေ့ဟာဥပ္စာတို့ بوا ချင်းဖရာရောကျမတို့တိချင်းဒူပွားတာနဲ့ဖရာရဲ့အကြံစီနားလေလာတယ်ဖရာရဲ့အလိုတော်နားလေလာတယ်ဖရာရဲ့အညမာဒီလုတ်နီလုတ်ကိုင်နီမတိတဲ့အရာတွေမြောက်များစွာတိလာတယ်ဘာဖြစ်လို့လဲဆိုဖရာနဲ့ဟိုပြီးရင်းနေကြောင်းဝင်ပြီးသူ့ကိုတာ၍တာ၍တိတယ်သူကြိုက်တာမကြိုက်တာလဲတိလာတယ်ဖရာကိုတိချင်း တို့ပွာလာရနဲ့အမြတ်သူ့ကိုပူပူပြီးယုံလာတယ်အိမဲသူ့ရဲ့လက်ရာတွေကျွန်တော်မြင်တွေ့ရတယ်ယုံကြည်ခြင်းတစ်ပြည်ပြည်ပူွေတို့ပွာလာတယ်ဟုတ်ပြီယုံကြည်ခြင်းသာ၍ပူပူပြီးတို့ပွာလာရနဲ့ဘာဖြစ်လာလဲကောင်းချီရလာအရင်ကဒီလောက်နေနေလှုပ်ရဲတဲ့အရာယုံကြည်ခြင်းတို့ပွာလာတဲ့အခါမှာမြန်းမြတ်ကြဲဝန်းစွာလှုပ်ရဲတယ်လို့လုံနိုင်တယ်လို့တင်းရဲ့ဥစ္စာတွေကိုလေ တို့ بوا လာれမကြောက်တော့ဘူးဟာဒါကြောက်เสียကောင်းသေးလားဘယ်လိုလဲဆိုတာမကြောက်တော့ဘူးဒီနေ့ဘတူအကြောင်းဝေငှခြင်းလဲဆိုတော့၃လအတော်တွင် theme မ2 بوا ချမ်းတာတွားတဲ့တချေးအိမဲတန်းကြွယ်တချေးကျမ်းစာ theme မ၃လ theme မကြွယ်ဝတွားတဲ့ everybody တုံအကြောင်းဝေငှခြင်း ਨੇ ဒါဝိကနော်အာ ပရိနိတိတာကိုတေဖို့ရန်တွေ့ဘလူတေရမလဲဆိုတာမတိဘူးဖီလတီနူရီရဲ့လက်แทဲမှရှိတဲ့ပရိနိတိတာကိုဒါဝိကပြန်တေဖို့ဖြစ်လာတယ်။မဖြစ်လို့လဲဆိုပရိနိတိတာရှိတဲ့နေရာမှာရန်တူရနာရာအနစိန်ပိတ္တာဒီဖြစ်တဲ့အခါမှာသူတို့လဲမလို့ခြင်းတော့။တချိန်ကတိင်လာခဲ့တဲ့ရာရောယူလိုက်ပြန်ပေးတယ်။ပြန်ပေးတဲ့အခါမှာဒါဝိရလဲတေပုံတေကြီးမတိဘူး နော်မြန်မာဆိုရိုးစကားရှိတယ်မတိတာခဲ့တယ်မရှိတာတဲ့မတိတာခဲ့တယ် तू မတိဘူးမမင်းမျံဘူးဒီတိုင်းနှွားလေးနေတေတဲ့ခါမှာသူ့ရဲ့တတ်သားတွေကပြုတ်ကြခါ नी ตกไก่တော့เตေသွားတယ်အဲ့မှာ तू จောက်သွားတယ်နော်ကြွားခြုံပြီးมา तू ခြုံပြောလိုက်တာဖြစ်တယ်အဲ့မှာ तू บาဖြစ်လဲအာဒီမှာရှိတဲ့ဟောဘရီဒွန်ကပြားလူစီมาဒီညท้าလိုက်မယ်အာ तू စီมาท้าလိုက်မယ်กว่า ပိုပိုဆဆလေးနဲ့ပရိနိသင်တထားလိုက်တယ်။ဩပတိဒုံနဲ့အိမ်သူအိမ်သားတွေကဒီပရိနိသင်တသူ့အိမ်ရောက်လာတာနဲ့ဘလို့ကြိုးဆိုလဲ။ "तू ကဖယားကိုတိကျင်းညံ့တို့ပွားတို့တို့ဖြစ်တဲ့အတွက်ကြောင့်တိတယ်ဒီပရိနိသင်တတာမန်မဟုတ်ဘူးဖယားကျင်းဝတ်တဲ့အရာဖယားကိုယ်တိုင်းကြွာလာတကဲ့တို့သူချီမွန်ကိုကိုယ်ပြီးမှ" ကျူဆ oh, uh e ူတဲ pe, ့ကောင်းမွန်စွာကျူဆူတဲ့အဲ့လိုလုပ်တဲ့အခါမှာသူ၃လအတော်တွင်ဖခင်ကသူ့ကိုကောင်းကြီးပေပြီးမှဥပ္ပါဒနာငွေကြီးအဆဆာယာယာကောင်းကြီးပေပြီးမှသူ့ပွားသွားတယ်အဲ့ဒီအကြောင်းကိုရှင်မရင်ဒါဝေကကြားတယ်ဒါဝေကလည်းပေးကြတယ်ပေးတည်တယ်ပေါ့နော်ဆိုတော့ဒီလောက်ထိဒီနေ့ဥပ္ပါသိုးပွားခြင်းဆိုတဲ့အရာမှာဖခင် ပေးတဲ့ဥษาတို့ပွားခြင်းဟာအလွန်မုံမြတ်ပြီးတော့အလွန်တည်မြဲပြီးတော့မွေးကြိုင်တော်ရန်နံလူတည်မြဲတယ်တင်းရဲ့တက်တာမှာဂျင်းတို့ရဲ့တက်တာမှာဥษาတို့ပွားခြင်းဆိုတာရှည်ပွားဆရာတဲ့ခါမှာတို့ပွားတာရှည်တယ်လူတချို့ကြီးရလဲမတရားရှာတဲ့ခါမှာနှိချင်းညချင်းချမ်းသာတွားတယ်လူဒီလေရှိတယ် ဩဇာတိုးပွားခြင်းအမျိုးမျိုးရှိတဲ့အထဲမှာနှုတ်ကပတ်တော်နဲ့ညီတဲ့ဩဇာတိုးပွားခြင်းဟာဖရာကိုတင်တည်တာတိုးပွားလာတယ်ပြီးတော့ယုံကြည်ခြင်းအကြီးလာတယ်တိုးပွားလာတယ်ပြီးတော့မှဗာပြစ်လာလေဆိုတော့အာယုံကြည်ခြင်းတိုးပွားလာတဲ့အခါမှာဖရာပြတဲ့ကောင်းကြီးဩဇာတဏတိုးနွားတရိစံဒီလေပဲ တို့ပွားလာတယ်ငွေကြီ ग, ग းကြီးလေတို့ပွားလာတယ်ဆိုတာကိုတွေ့ရပါတယ်ဒီနေ့ဖုရားကျင့်ဝတ်ရာဖြစ်တဲ့ပရိနိတိတ္တလက်ခဏေဩဝတိတုံရဲ့အတ္တတာကိုဆင်ခြင်ရင်းနဲ့ဖုရားရဲ့တို့ပွားခြင်းဥပ္ပါတို့ပွားခြင်းကောင်းကျိုးမင်္ဂလာများမိษွေနဲ့ကျွန်ုပ်ပေါ်မှာအတ္တဗန်တည်ရောက်ပါစေလို့နှလုံးမွရင်ကောင်းသောနေ့ရဲ့တဲ့လေးများကြော်ပြနိုင်ပါစေ